မြန်မာနိုင်ငံအတွင်း 2009 ခုနှစ်ကစတင်ကဘိန်းဆက်ပြိုးထုတ်လုပ်မှုပြန်လည်မြင့်တက်လာလျက်ရှိတဲ့အပြင်လက်ရှိမှာစိတ်ကြွဆေးများပြဿနာမှာဒေတာရင်းမှာကြီးထွားလာလျက်ရှိတဲ့အတွက်ထပ်မံရင်ဆိုင်နေရတယ်လို့ပြည်ထောင်စုဝန်ကြီးဌာနကဒုတိယဝန်ကြီးဘုံမှုချုပ်ကြောကြောထွန်းကပြောကြားလိုက်ပါတယ်။ဒုဝန်ကြီးကနေပြည်တော်မှာဇွန်လ 16ရက်နေ့ကကျင်းပတဲ့ပထမအကြိမ်ပြည်သူ့လွှတ်တော်ဒသမပုံမှန်အစည်းအဝေးမှာရန်ကုန်တိုင်းဒေသကြီးပသိမ်မဲဆန္ဒနယ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဝင်းမြင့်ရဲ့မိကုန်းကိုဖြေကြားရာမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဝင်းမြင့်ရဲ့ မူရင်စေဝပြည်တနာရေရောင်းနေကြဆင်းသွားဖို့နိုင်ငံတော်ကမြေကဲ့သို့အစီမံဆောင်ရွက်နေတာကိုသိရှိလိုကြောင်းမေးမြန်းခဲ့တာဖြစ်ပြီးဒုဝန်ကြီးကဘိန်းဆက်ပြိုးမှုဟာ15နှစ်စီမံကိန်းစတင်တဲ့အချိန်ကနေ2009နှစ်အထိတိတိတသာကြာဆင်းခဲ့ပေမဲ့လည်း2009ခုနှစ်ကစတင်ကပြန်လည်မြင့်တက်လာတယ်လို့ဖြေကြားခဲ့ပါတယ်။မူရင်စေဝပပျောက်ရေး15နှစ်စီမံကိန်းမှာပြီးဆုံးသွားပြီဖြစ်တဲ့အတွက်နောက်ထပ်9နှစ်စ
ပြည်နယ်ကချင်းပြည်နယ်၊ကယားပြည်နယ်နဲ့ချင်းပြည်နယ်တို့မှာရှိတဲ့မြို့နယ်52မြို့နယ်မှာ မူရစေဝါတာစင်းနေနေစီမံကိန်းတွေကိုဆောင်ရွက်သွားမယ်လို့၎င်းကဆိုပါတယ်။မြန်မာနိုင်ငံမူရဘဟုနဲ့ကုလသမဂ္ဂမူရစေဝါနဲ့မှုကင်းဆိုင်ရာယုံ UNODC တို့ပူးပေါင်းက2020အတွင်းဘိန်းဆိုင်ပြုံမှုတိုင်းတာချင်းလုပ်ငန်းကို2020နှစ်2021ခုနှစ်ဘိန်းဆိုင်ရာသီမှာ9000ခွနထောင်800ဟက်တာစိုက်ပျိုးခဲ့တယ်လို့သိရပါတယ်။